ရာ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 ကွိမ်ခက်စားဟိုးဟိုးဝိုးရဲစားရဲစားညာတဲတဲနန်ရဲရာလို့တဲတဲတဲဒီဘက်ဖက်စစ်စစ်တပ်ပြတ်သုံးချင်းဆိုင်ရာစောင်းမမများကဏ္ဍမှာတော့ military doctrine ပြတ်လာတဲ့စစ်တပ်အကြောင်းကိုတိဆက်ပေးကြပါတယ်ဒေါထရင်ကိုအောက်စ်ဖို့လန်နာဒစ်ရှနရီမှာယခုလိုဖော်ပြထားပါတယ်ကောင့်တေဘယ်အန်အကောင့်တေဘယ် A valid or set of beliefs, head and thought by a chuck, a political party, etc. Sit at the coup di sawyama. Dawan Tansong yare tata sin singani. A yashi a sin a tea damaka. Institution yi de kulo a bianlan sidon yabu. Josa ato yali shivare. Sikonsi aninele. Lula yi juba mu galagani, yuni chanti. Dadwin sinamu agon. နီလန်ပေါင်းစုံနဲ့တိဆောက်ခဲ့တာဖြစ်ပါတယ်စစ်ကောင်စီအနေနဲ့တပ်သားတွေရဲ့အခြေခံစာဝတ်တွေကြီးကျမ်းမာရေးလူမှုရေးကဏ္ဍအစုံမှာလူလေသိမ်းမရှိပြေဆိုအောင်စူးစမ်းအားထုတ်ခဲ့ပေမဲ့ဒီကနေ့မင်းအောင်လှိုင်ဦးဆောင်တဲ့ခက်မှာတော့တပ်တွင်းစီးနောင်မှုပြိုကွဲခဲ့ပြီဖြစ်ပါတယ်တနည်းအားဖြင့် military doctrine အားနည်းလာပါပြီမရှိတော့ပါဘူးပျက်စီးသွားပြီလို့ရေဘူးရသုံးသပ်ရှုမြင်နိုင်ပါတယ် ကျန်ခဲ့တဲ့ရပိုင်းကလက်နက်ချအညံ့ခံသွားတဲ့ဒေသကိုယ်ကဲမှုဌာနချုပ်လောက်ကင်ဥပမာကိုကြည့်ရင်စစ်ကောင်စီတပ်အတွင်းမှာ military doctrine မရှိတော့တာပုံမူတည်တာထင်ရှားလာပါတယ်ဒီလိုလက်နက်ချအညံ့ခံမှုတွေပုံမူများပြားလာခြင်းဟာအခုချက်ချင်းထားဖြစ်တာမျိုးတော့မဟုတ်ပါဘူးနှစ်ကာလများစွာအထက်အဆင့်အဆင့်အရာရှိတွေနဲ့၎င်းတို့မိသားစုဝင်တွေနှိစက်တဲ့လူတစုကိုပဲကြီးပွားချမ်းသာစေခဲ့ပြီးတော့ အောက်ရှိအဆင့်ရဲဘော်တွေကိုမျက်ကွယ်ပြုနေပါချိုးတဲ့စီခဲ့တဲ့မညီမျှမှုပြဿနာတွေရဲ့မြင်ရတဲ့အစိတ်ပိုင်းတွေနဲ့ဒီကနေ့လက်နက်ချအညံ့ခံမှုတွေဖြစ်ပေါ်လာတာဖြစ်ပါတယ်။ရွေးဥတော်လိုင်းအေးမှာတော့တချိန်ကရဲသုံးရဲလို့အတူကခေါ်ကြတဲ့တပ်သားတွေရဲ့စိတ်ထဲကိုသွတ်သွင်းခဲ့ကြတဲ့ရဲရဲတိုက်ရဲရဲတက်ရဲရဲချေမုန်းဆိုတဲ့စိတ်ဓာတ်ဟာစစ်ကောင်စီအရာရှိတွေအကြက
စစ်ကောင်စီပြောခွင့်ရစော်မင်းထွန်းကအဖက်ဖက်ကစဉ်းစားခဲ့ပါတယ်စဉ်းစားခဲ့တဲ့နေရာမှာနံပါတ်1အနေနဲ့မိသားစုဝင်တွေရဲ့လုံခြုံရေးကိုစဉ်းစားပါတယ်လောက်ကင်ဒေသမှာတပ်မတော်သားတွေအပြင်တပ်မတော်သားတွေရဲ့မိသားစုဝင်တွေနေထိုင်တာဖြစ်တဲ့မိသားစုဝင်တွေရဲ့လုံခြုံရေးကိုဦးစားပေးစဉ်းစားခဲ့ပါတယ်လို့အဖက်စေပြောခဲ့ပေမဲ့တကယ်တမ်းကတိုက်ခိုက်လို့စိတ်မရှိတာအလွယ်တကူအလျှော့ပေးတာဖြစ်ပါတယ်ဒါကစတစ်ခုအနေနဲ့တိုက်ခိုက်နိုင်တဲ့လူဝင်အား2000ကျော်ကြီးကြပ်ကုန်ကန်းနိုင်တဲ့အရာရှိ200ကျော်လက်နက်ကြီးလက်နက်ငယ်အပြည့်စုံချေမိုးရင်းရန်တရားအပြည့်စုံနဲ့စစ်ကူပစ်ကူတောင်းခံနိုင်ချိန်မှာလုံခြုံရေးရအညံ့ခံရတယ်လို့ဖာထေးပြောရင်အညံ့ခံဖို့ဆုံးဖြတ်လိုက်တဲ့ဗိုလ်ဘူးချုပ်တွေစကခမှုတွေဒါကစမှုတွေဟာပြည်သူ့ဘက်ကိုပူပေါင်းရက်တီခြင်းသာဖြစ်တယ်လို့သုံးသပ်နိုင်ပါတယ်။ယခုလိုပြည်သူ့ဘက်ပူပေါင်းလာမဲ့ဗိုလ်ဘူးချုပ်ဗိုလ်ချုပ်ဗိုလ်ချုပ်ကြီးတွေစစ်ကောင်စီတပ်ထဲမှာမကြခင်ပေါ်ပေါက်လာနိုင်ပါတယ်။လူဦးတော်လိုက်တပ်ဖွဲ့တွေအနေနဲ့စစ်ကောင်စီအမားတွေကိုသင်ခန်းစာယူပြီးမိမိတပ်ကိုခိုင်မာအောင်စီးနှောင်တိစောက်ဖို့လိုသလိုစစ်ကောင်စီတွေကထွက်လာမဲ့ဗိုလ်ချုပ်ဗိုလ်ချုပ်ကြီးတွေကိုလည်းလက်ကမ်းကြိုဆိုနိုင်ဖို့အစဉ်အသင့်ပြင်ထားရပါတော့မယ်။စစ်ကောင်စီတပ်ရဲ့ Military Doctrine အားနဲ့ပျက်စီးနေပါပြီ။ PDF Insight မှာစောင်းမားကိုကူးယူဖော်ပြပေးခဲ့တာဖြစ်ပါတယ်။